ကျွန်တော်ကမှန်ပဲကတိပါမုန်တရားမရှိဘူးတူတယောက်ကိုမုန်းလို့နာလို့ပြရတဲ့ဆန္ဒပြမှုဆန္ဒဖို့တော့မဟုတ်ပါဘူးနိုင်ငံရဲ့နာကနောက်ပြီးတော့မကောင်းတဲ့ဆန္ဒမျိုးတွေမကောင်းတဲ့ဒလေးစုတွေမတင့်တော်တဲ့အရာတွေပေါ့အများအတွက်များပြီးတော့အဆင်မပြေတာတွေဒီအတွက်ကိုကျွန်တော်နေနဲ့ကျွန်တော်ကဒါမျိုးတွေလက်မခံချင်ဘူးမချိုက်ဘူးဆိုတဲ့ စနာပေါ်တော့မဖြစ်စေချင်ဘူးကျွန်တော်နိုင်ငံမှာသူ့လည်းနိုင်ငံသားသူ့လည်းနိုင်ငံသားတွေဖြစ်တဲ့အတွက်အေးချမ်းချမ်းငြင်းငြင်းချမ်းချမ်းနဲ့အကောင်းဆုံးတွားချင်တယ်လက်ရှိအနေထားကတော့ကျွန်တော်တို့ပြည်သူတရားအနေနဲ့ပေါ်လို့လက်မခံနိုင်တဲ့စနာပေါ်တော့ဒါကောင်းပါတယ်ငြင်းငြင်းချမ်းချမ်းနဲ့ကိုယ့်ရဲ့စံတော်ပေါ်ထုတ်နိုင်တယ်ပေါ်ထုတ်ပြီးတယ်ဆိုတာကောင်းတယ် နောက်တက်ကြွတယ်နောက်ပြီးလူငယ်တွေအများကြီးအများကြီးဆိုတာအလုံးနီးပါးလို့တောင်ပြောလို့ရတော့တကယ်ရင်ကျေးသောလူငယ်တွေစီကန်းစီသောလူငယ်တွေဟာနိုင်ငံအရေးကိုစိတ်ဝင်စားပြီးပါဝင်လာတာဟာကျွန်တော်နိုင်ငံရဲ့အနာဂတ်အတွက်ကောင်းတဲ့အပေါင်းလက္ခဏာဆောင်ပါတယ်ဒါပြီးတော့ပြန်ဆိုစီကမူကျင်းနေစရာကောင်းတယ်လို့ပြောလို့ရတယ်ဆက်ပြီးတော့လည်းနိုင်ငံအရေးအတွက်ကျွန်တော်ပြောချင်တာနိုင်ငံရေးဆိုတာတဲ့
ွားထက်မဖြစ်တာအကောင်းဆုံးပါပဲအဲ့လိုနောက်ဆန္ဒပေါ်ထုတ်တဲ့သူများကလည်းကျွန်တော်တို့ရည်ရွယ်ချက်ကကျွန်တော်တို့ရင်ထဲကဆန္ဒအမှန်ဖြစ်ချင်တာဒီနိုင်ငံမှာနေတဲ့နိုင်ငံသားတယောက်အနေနဲ့ဒါကိုကြိုက်တယ်ဒါကိုမကြိုက်ဘူးစသဖြင့်ဒါကိုဆန္ဒပေါ်ထုတ်တဲ့အခါမှာယတနာဖြစ်စီတဲ့ထိတ်သက်တွေးဆမှုမဖြစ်ဘူးထိတ်သက်တွေးဆမှုမလုပ်ပါဘဲနဲ့အေးချင်းချင်းငင်းငင်းမှာဆန္ဒပေါ်ထုတ်တာကိုလည်းပဲအဲ့နေဖြစ်စီလောက်တဲ့အရာမျိုးနဲ့မဖြူပင်းသင့်ဘူးပေါ့နော်ဆိုတော့အဲဒါတွေကလည်းသူ့ရဲ့ဥတီချောင်းရသွားမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ယုံကြည်ပါတယ်ဟောဘယ်နေရာမှာမှအကျဉ်းဖက်တာကမကောင်းပါဘူးဘာလို့လဲလူသားတယောက်ကိုသူ့လဲလူကိုလဲလူလူကိုလူလို့မြင်ရင်ဒါတွေဖြစ်မှာပေါ့မတော်ဒါဒီလူပိတက်တွေရောဟိုဒီလူလေးကိုကြည့်ရတယ်ဟုတ်ကျွန်တော်တို့ကလည်းပြည်သူပဲဗျာကျွန်တော်လည်းပြည်သူပဲဘာကြောင့်လဲဆိုတော့ကျွန်တော်ဒီနိုင်ငံမှာမွေးတဲ့ဒီနိုင်ငံမှာကြီးတဲ့ကျွန်တော်ပြည်သူတယောက်ဖြစ်တယ်အစင်မပြည့်တဲ့ကိစ္စမျိုးကြီးကျွန်တော်တို့မှမကြိုက်တာဘူးဒါကျွန်တော်မေးတယ်ဟာဟိုကလူမရှိတယ်အဲ့လိုမဟုတ်ကျွန်တော်ဘယ်လိုမရှိရသေးဘူးအာနာရှင်တူတယောက်တည်းနိုင်ငံရဲ့ကံကြမ္မာကြီးကိုတူတယောက်တည်းဆားချမဟုတ်ဘူးဗျာနောက်ပြီးတော့တရားနီလန်းချချအများပြည်သူကသာရွေးချယ်လက်ခံနေဆိုရင်သူရဲ့စီမင်းစည်းကမ်းအတိုင်းပေါ့နော်လက်ခံအဲ့လိုမျိုးပဲအများပြည်သူကရွေးချယ်ထားတာမျိုးမဟုတ်တဲ့အမျိုးတော့ကျွန်တော်မကြိုက်ဘူးလည်းလက်မခံပါဘူးအဲ့တော့ကျွန်တော်လည်းပြည်သူတွေကပြည်သူဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်ဆန္ဒကိုပေါ်ထုတ်တာဖြစ်ပါငြင်းချမ်းချမ်းပါကောင်းပါပြီနော်အားလုံးအေးချမ်းပါစေအနေနဲ့ဒီမှာစီပါ